နိုင်ငံတော်သမ္မတဦးသိန်းစိန်ဖိတ်ကြားမှုနဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါ်အောင်ဆန်းစုကြည်ရှမ်းတိုင်းသားများဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဦးခွန်ထွန်းဦးရှမ်းတိုင်းသားများဒီမိုကရက်တစ်ပါတီဥက္ကဋ္ဌဦးဆိုင်အဲ့ပေါင်းအမျိုးသားဒီမိုကရေစီအင်အားစုပါတီဥက္ကဋ္ဌဦးခမောင်ဆွေတိုင်းသားစီလုံးညီညွတ်ရေးပါတီဘိုးအလုံးမှုဆောင်အဖွဲ့ဝင်ဦးသိန်းထွန်းနဲ့ပြည်တော်စုကြက်ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီဒုတိယဥက္ကဋ္ဌဦးထေးဦးတို့ကဒုတိယသမ္မတနှစ်ဦးတက်မတော်ကာကွယ်ဦးစည်းချုပ်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ပြည်တော်စုလွှတ်တော်နာယကအမျိုးသားလွှတ်တော်ဥက္ကဋ္ဌပြည်တော်စုရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌတို့နဲ့တမရအိမ်တော်မှာတွေ့ဆုံခဲ့တာဖြစ်ပါတယ်။အဲ့ဒီတွေ့ဆုံပွဲနဲ့ပတ်သက်ပြီးပြန်ကြားရေးဝန်ကြီးဦးရထွက်ကသတင်းစာရှင်းလင်းပွဲကျင်းပခဲ့ပါတယ်။အဲ့ဒီရှင်းလင်းပွဲမှာနိုင်ငံတော်တမရဦးသိန်းစိန်ဆွေးနွေးခဲ့တဲ့ကဏ္ဍ၃ခုအကြောင်းကိုဝန်ကြီးကအခုလိုရှင်းပြခဲ့ပါတယ်။တမရကြီးကတော့ဒီဆွေးနွေးပွဲရဲ့အခွင့်အရေးပေါ်မှာကဏ္ဍ၃ခုနဲ့ပတ်သက်တော့ပါ။အမျိုးသားနိုင်ငံရေးအင်အားစုတွေအားလုံးပူးပေါင်းဆောင်ရွက်ပြီးလွတ်တိုက်ဆောင်ရွက်နိုင်မယ်။ဒီကဏ္ဍကိုရှာဖွေကြဖို့အခုမှလည်းဆွေးနွေးကြဖို့လိုတယ်ကြောင့်ပါ။တမရကြီးဒီလိုပြောကြတဲ့ကဏ္ဍသုံးခုရှိပါတယ်ပထမဆုံးကဏ္ဍကတော့လက်ရှိဖြစ်လို့နေတဲ့ဒီမိုကရေစီပြည်ထောင်စုကျောင်းလေးကိုဖန်ဆင်းတာနဲ့နိုင်ငံရေးဖြစ်စဉ်ကိုအစစ်အစစ်ဆက်လက်ရှင်းတာဒီလိုတွေကိုအဲ့ဒီဖြစ်စဉ်တွေနဲ့ပြောပါဒီမိုကရေစီစနစ်အပြည့်အဝခိုင်မာရေးနဲ့ကိုယ်နဲ့ရတဲ့ဓမ္မလူ့ဖွဲ့စည်းပေါ်ပေါ်ရေးဖြစ်ပါဒုတိယကဏ္ဍကတော့သုံးနိုင်ငံတို့ရဲ့ထူးထူးရနေတဲ့ယူသားပြန်လည်စည်းလုံးညီညွတ်ရေးအတွက်လက်ရှိကြတာလည်းညီငယ်ဖြစ်စဉ်စစ်စစ်ကိုချေခံပြီးတော့မှခိုင်မာအောင်ဆောင်ရွက်တော့တတိယကဏ္ဍကတော့ဒီမိုကရေစီအတွက်ကြိုးပမ်းရပါအဓိကကျတဲ့အရေးကြီးတဲ့အဆင့်အဆင့်တွေနဲ့ဖြတ်သန်းမယ်၂၀၁၅ခုနှစ်အထူးသဖြင့်ရွေးတော်ပွဲများကိုအောင်မြင်စွာကျင်းပပြုလုပ်နိုင်ဖို့အတွက်လက်ရှိရရှိထားတဲ့နိုင်ငံရေးကြီးကြီးမှုများနဲ့ကိုထိသိမ်းပါနိုင်ရေးကိစ္စဖြစ်တယ်။ဒါတော့ကျွန်တော်ရည်ကျွန်တော်တို့ဒီညွှန်ပြောကြတဲ့ဥသာပေးကဏ္ဍသုံးခုဖြစ်ပါတယ်။ဒါအပြင်၂၀၁၄နှစ်ကုန်သို့မဟုတ်2015နှစ်စာပိုင်းမှာတနင်္ဂနွေလုံးအပြစ်ခတ်ရစေးလက်မှတ်ရေးထိုးနိုင်မှုအတွက်စူးစမ်းကြဖို့ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးကိုလွှတ်တော်တွင်းကဆောင်ရွက်ဖို့စတာတွေကိုဆွေးနွေးခဲ့ကြတယ်လို့သိရပါတယ်။တွေ့ဆုံဆွေးနွေးပွဲမှာခေါင်းဆောင်တူကို10မိနစ်အချိန်ရတယ်လို့သိရပါတယ်။ဒေါ်အောင်ဆန်းစုကြည်ကနိုင်ငံတော်သမ္မတကာကွယ်ဦးစည်းချုပ်ပြည်အောင်စုလွှတ်တော်နာယကတို့ပါတဲ့လေးဝန်းဆိုင်တွေ့ဆုံဆွေးနွေးရေးအတွက်တောင်းဆိုထားပါတယ်။ရှမ်းတိုင်းသားများဒီမိုကရက်တစ်ပါတီဥက္ကဋ္ဌဦးဆိုင်အပေါင်းကပြည်ထောင်ငြိမ်းရေးအတွက်အဓိကတင်ပြခဲ့တယ်လို့ပြောပါတယ်။ကျွန်တော်တို့ဒီဟာကမြို့လေးနဲ့ရတာပေါ့နော်။ NCA တနင်္ဂနွေအပြစ်ခတ်ရေးစီဒီဖြစ်လာလိမ့်မယ်လို့တော့မျှော်လင့်နေတယ်။တမရရဲ့စန္ဒလည်းအဲ့ဒါရှိတယ်။အားလုံးရဲ့စန္ဒလည်းအဲ့ဒါရှိတယ်။တနင်္ဂနွေအပြစ်ခတ်ရေးစီအဲ့ဒါပြီးရင် political dialogue တော့မဟုတ်ဘူးနော်။နိုင်ငံရေးဆွေးနွေးပွဲတော့မဟုတ်ဘူး။ဟိုအားလုံးရဲ့စန္ဒဒီလိုပဲလေ။အားလုံးကငြိမ်းချမ်းရေးလို့ရှိတယ်။ငင်းကြိမ်မရှိတိုင်းပြည်ကလေးလုံးဖွံ့ဖြိုးတိုးတက်မှာပေါ့အဲ့ဒါမလားတိုင်းပြည်ဖွံ့ဖြိုးတိုးတက်မှငင်းကြိမ်အင်ရအောင်လုပ်မယ်ပြီးတော့မှဒီ framework ပေါ့ဒီဆွေးနွေးဖို့ဟိုပေါ့မူပေါင်းလေးဖြားမယ်ပြီးရင် political dialogue တွားမယ်အင်္ဂလိုလည်းတိုက်တွန်းထားတယ်မြန်မြန်လေးလုပ်ပေးပါအားလို့လုပ်မယ်ဒီတမရတက်တမ်းမှာလေ2015မတိုက်ဘူးရှမ်းပြည်တိုးတက်ရေးပါတီ SSPB SSA နဲ့အစိုးရစစ်တပ်တို့အကြားဖြစ်ပွားခဲ့တဲ့တိုက်ပွဲတွေနဲ့ပတ်သက်ပြီးရှမ်းတိုင်းသားများဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဦးခွန်ထွန်းဦးကဆွေးနွေးခဲ့တယ်လို့ပါတီရဲ့ပြောရေးဆိုခွင့်ရှိသူဦးဆိုင်ညွန့်လွင်ကပြောပါတယ်။ဒီနေ့တွေ့ဆုံဆွေးနွေးပွဲကနေရလဒ်တစ်စုံတစ်ခုထွက်ပေါ်လာတာမရှိကြောင်းနဲ့ဒါဟာပထမဆုံးခြေလှမ်းသာဖြစ်ကြောင်းဦးဆိုင်ညွန့်လွင်ကဆိုပါတယ်။ဒီခေါင်းဆောင်တွေနဲ့နောက်ထပ်တွေ့ဆုံဆွေးနွေးသွားဖို့ရှိကြောင်းပြည်တော်စုဝန်ကြီးဦးရထွတ်ကသတင်းစာရှင်းလင်းပွဲမှာပြောခဲ့ပါတယ်ခင်ဗျာ။